poesia. ညီမလေးအမြဒီနေ့ဟိုအရှိကိုရှိတိုင်းဆိုတဲ့သင်းလေးကိုဒီနေ့ MTV လေးရိတ်ထားပါတယ်။ဒီနေ့သူနဲ့အဒီလိုဆုံးမဲဆိုတော့ဘယ်လိုလေးစိတ်ကူးပေါ်လာ။ဟုတ်ဆရာ။အေးညီမလေးအမြဟိုကြောက်လေဆရာ။စတူဒီယိုရောမိုနိုရောအကုန်လုံးပိုင်နိုင်တယ်ဆိုတော့ကျွန်တော်ကဒီသင်းလေးဆိုမယ်လို့စဉ်းစားရတဲ့အချိန်မှာသူ့ကိုပဲတွားပြီးတော့ပြင်းမြင်တာပေါ့နော်။ပြင်းမြင်လို့ကျွန်တော်ညီမလေးအမြဖြူဆိုရအောင်ပါညာကန်လိုက်တဲ့အချိန်မှာသူကလည်းကြည်ကြည်ပြူပြူလက်ခံတယ်ဆိုတော့ပြန်ဆိုဖြစ်တာပါဆရာ။ဟုတ်။လူလေးအားကျဉ်းလက်မှုရှိတယ်ဆိုရတဲ့ပုံမှာအော်ဟုတ်ကျွန်တော်ကတော့ကိုအကူဆိုကျွန်တော်တို့နှစ်ယောက်တွဲပြီးတော့ဆူထားတဲ့တခြင်းလေးကိုတော့ကျွန်တော်ထက်ခနားထောင်ကြည့်ရောအဆင်ပြေလို့ပဲအဆင်ပြေလို့ပဲထင်တယ်ဆရာဟုတ်အာကိုတခြင်းကိုအခါအပြန်နားထောင်မိရပါဘောနော်ဟိုဟာကြံတဲ့လူတွေနားထောင်တဲ့အချိန်မှာလဲဟိုဟာအဆင်ပြေစေခြင်းနဲ့ပေါ့ဟုတ်ဆရာခိုင်ခိုင်သားကြီးကချင်းဆိုတာတော့ဝါကနာပါတယ်ဟုတ်ဆရာချင်းလည်းတော်ဆိုပြကြတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကျွန်တော်ကဟိုဝါသနာပါတော့တအားကြပြီဆရာခူးမဟိုဟာအလုံးပညာဆိုခြင်းနဲ့ပေါ့တချင်းဆိုခြင်းနဲ့ပေါ့ဆရာဆိုခြင်းတဲ့အချိန်မှာခူးမဟိုလောက်ခွင့်ရတဲ့အချိန်ဤတခုခုကဟိုဖြစ်လာလို့ဆိုဖြစ်တာပါဆရာဟုတ်ဒီချင်းရှိတမ်းတည်းရှင်းမှာဘာလို့ဆိုပြခဲ့တယ်ဘာလို့ဟုတ်ဆရာကျွန်တော်ဟိုတေးဝေကြီးရဲ့အမှန်တိုင်းပြောလို့ရပါတယ်ဆိုတဲ့သချင်းလေးကိုပထမဆုံးကျွန်တော်ဆူထားပါတယ်ဆရာဟုတ်ဒါပေမဲ့ဟိုဟာဆရာဒီခေတ်ဟိုဟာကိုဗစ်တို့ဗာရိုနဲ့ကြတော့ပရိသတ်ဟိုဟာနားထောင်တဲ့လူလက်ထဲတွေအဲ့လောက်မရောက်ဘူးဆရာနောက်ထပ်ပါတယ်တို့ဖြစ်တယ်နောက်ထပ်ဆရာဟိုဟာတေးအဆွေရေးထားတဲ့ဟိုဟာတိုးမာနင်းစီဆိုတဲ့လေကိုပိုင်သချင်းလေးလည်းဆူထားတယ်ဆရာဟုတ်အလုပ်ဆိုတာကလည်းပေါ့လို့ဖြစ်တယ်ဆရာကျွန်တော်၃ပုတ်ရှိတော့ပြီဆရာဒီတပုတ်ဆိုတော့၄ပုတ်ပေါ့ဟုတ်ကိတော့ဘလောက်ဘွားကပါလို့လဲဘလောက်ကိတော့ပေါ်ဒီဘက်ခင်းနေပြန်ယူတက်တယ်လို့ပြောပြဟုတ်ဆရာအဲ့တော့ကြားတော့လीဆရာကျွန်တော်ကအစတုန်းကအနုပညာဝါသနာကျွန်တော်တို့ဖားသားကြီးကြားတော့အနုပညာတအားဝါသနာပါရဆရာဟုတ်ကျွန်တော်ငယ်ကလေးကဟိုကဖားသားကြီးကကျွန်တော်တို့အိယာဝင်းသရှင်းဆိုပါညာဆိုတော့အဲ့လိုဖားသားကြီးဆရာအနုပညာပိုးတွေကူးဆက်ပြီးတော့ခုမှဒီအသက်ရကြတော့မှချာပြဖြစ်တာပါဆရာ။ဒီကဟိုအဆိုးတော့ OK တယ်နော်။ဟုတ်ဟုတ်ဆရာ။ဆက်မှကြာနည်းနည်းလေးအခက်ခဲရှိတာလား။အော်ဟုတ်ဆရာ။ကျွန်တော်ကလေဟိုဟိုအဆိုးတော့နဲ့ဟိုဟာတရုတ်ဟိုဟာအဆိုးတော့နာမည်နဲ့တွဲပြီးတော့သိအောင်ဆိုပြီးတော့ကျွန်တော်ကိုယ်တိုင်ပဲတရုတ်ဆောင်လိုက်တာပါ။ဟုတ်။နောက်တော့မှဟိုဟာပေါ့မော်ရယ်ညီလေးတွေတရုတ်ဆောင်တွေငါပြီးတော့ဟိုဟာဖြစ်ရမှာတရုတ်ဆောင်ခိုင်းရမှာပါဆရာနော်။ဟုတ်။ဒီကအိမက်ပြရောတော့ဘယ်လိုလေးတွဲခေါ်ပြီးလဲတိုက်တာကိုရှင်းစရာရော။ဟုတ်။ဒီလိုကျွန်တော်အဲ့လိုပြောပြ။ဟုတ်ဟုတ်ဟုတ်။ဆရာကလည်းလိုအပ်တာအကုန်လုံးထောက်ပြပါရယ်ဆရာ။ဟုတ်။ညီမလေးအိမ်ရဖြူဆိုရင်လည်းကိုကြီးဒါလို့အကုန်လုံးသင်ပေးပါရစေ။ဟုတ်။အဲ့နောက်လိုက်သွားရုံပဲ။အဲ့နောက်လိုက်သွားရုံပဲဆရာ။ဟုတ်။အဲ့တော့ဒါဆိုရင်ဒီနေ့အာဘယ်လိုပုံစံလေးနဲ့ဘယ်လိုနေရာမှာရိုက်ပြီးတော့ဟုတ်ဆရာ။ကျေးဇူးပြန်ကြည့်တဲ့ကဘယ်လိုလေးကြီးစုခံစားရမလဲ။အော်ဟုတ်ဟုတ်ဆရာ။အတန်းနိုင်ဆုံးတော့ကြိုးစားပေးထားပါရစေ။ဟုတ်။အာကြီးရဲ့လူတွေလည်းအားပေးကြပါလို့ဟုတ်။ရှုပ်ရှိတိုင်းပြန်ဆိုပြီးတော့ဒီဟာကိုဘယ်တွေကဒီနေ့ရောက်ပြီးတော့ငါကနားဆွဲနေတယ်နားဆွဲနေရေဆိုတာဆရာကျွန်တော်လေးရှစ်ကောင်းနဲ့မိခလာဆိုတာလေးကျွန်တော်ကြားဦးရယ်ဆရာဟုတ်ဟိုဟာဥအောင်ရင်နဲ့နှွေးဝင်ဆိုတာလေအလီနှွေးဝင်ဆိုတာလေကျွန်တော်ကြားဦးရယ်ဆရာအဲ့ဒီကလေးကကျွန်တော်ဒီသချင်းလေးကြိုက်တယ်ဗောကြိုက်တဲ့အချိန်မှာကျွန်တော်တကယ်ရင်တယောက်ကဟဲ့ကောင်ငါကာဘာဆောင်ဟိုဟာပြန်ဆူတီးလေးသချင်းတစ်ပုတ်ဆိုခြင်းလေးဆိုတော့ तू ကဒီသချင်းလေးကောင်းတယ်တကယ်ချင်းမင်းဆိုကြည့်ပါလားဆိုလို့အဲ့လိုမျိုးအကြံရသွားပါဗျာဟုတ်ဆိုတော့ဒါကျွန်တော်တော့ Facebook ပေါ်လို့ဟုတ်ဟုတ် online mode ဟုတ်ဟုတ် YouTube ဟိုဟာ legacy ကနေတင်မယ်လောက်ထားပါတယ်ဆရာဟုတ်အာဒီလားထဲမှာပဲတင်ဖြစ်ဖို့များပါတယ်ဆရာဟုတ်ကျွန်တော်ကတော့ခုမှစူးစမ်းနေစေမလို့ကျွန်တော်ကပြိသက်လည်းမရှိသေးပါဘူးခင်ဗျာဟုတ်ကျွန်တော်သချင်းကိုနားထောင်ဖြစ်မယ်ဆိုရင်ညီကိုမောင်နှမတွေရောအကုန်လုံးအားပေးစေခြင်းပါတယ်ဗျာဟုတ်ဟုတ်တယ်ဒီကဒီဘက်ကလည်းရပါလား